Minglava, Experience Ma Chuzuware, Aku Wimna Pijanagaro, Azel, Pivot Tibaye, Analyze Turega, Data Ashen Shu, Krude Mashire, Two Lady Tona Bonego, Wimna Pizama Chabare, okay, Tatiji Lao. Ramazon, Data Ishish, Cesure. She ကိုကလစ်ချက်နှိပ်ပြီးတော့တွားလိုက်မယ်ဒီထဲမှာကျွန်တော်ဒေတာတွေရှိတယ်ဒီဒေတာပေါ်မူတည်ပြီးတော့ပြပစ်တေဘယ်လေးတစ်ခုဆိုရမယ် ไทยซွဲထည့်လိုက်မယ်ဒါဆိုလို့ရှိရင်ဒီထဲမှာပြပစ်တေဘယ်လေးတစ်ခုဝင်လာပြီအဲ့တော့အဲ့ထဲကမှကျွန်တော်ပထမဆုံးဒေတာဆိုတဲ့ဂရုပ်လေးတွေကဒူးစ်လေးတွေအကြောင်းကိုအရင်ဆုံးသွားမယ်အဲ့တော့ဒီဒေတာဆိုတဲ့ဂရုပ်လေးတွေကဘယ်မှာရှိတာလဲဆိုရင် ဒီဒီဒါကြီးပြောင်းသွားတယ်ဥမာခုစရာထောင်းတောင်းတိန်တသိန်းလို့ပြောင်းသွားတယ်ပြပစ်တေဘယ်ထဲမှာတစ်ချက်ပြန်နေပြီချင်းဒီမှာမပြောင်းမှာမဟုတ်သေးဘူးဘာဖြစ်လို့လဲဆိုတော့ refresh မလုပ်ပေးသေးလို့အဲ့တော့ပြောင်းစီခြင်းလို့ရှင်အနလိုက်စ်တဲ့ကရီဖရက်အော့ဒါဆိုရင်ခုမှဒီဘက်ကဒေတာတွေကိုသူဆွဲယူသွားနိုင်မယ်အဲ့တော့ဒီ refresh လုပ်ဖို့လိုပါတယ်ဒါမှမဟုတ် refresh all လုပ်ဖို့လိုပါတယ်အဲ့တော့ဒီဒေတာထဲမှာဒေတာတွေအပြောင်းအလဲရှိတယ်ဆိုရင်အပရိတ်ဖြစ်နေတယ်ဆိုလို့ရှင် refresh ဒါမှမဟုတ် refresh all လုပ်ဖို့လိုပါတယ်အဲ့တော့ refresh လုပ်နေတယ်ဆိုရင် right click နှိပ်ပြီးတော့လဲ refresh လုပ်လို့ရပါတယ်เนาะဒါကဒီပြပစ်တေဘယ်ထဲမှာဒေတာတွေက refresh သုံးတဲ့ပုံလေးပါโอเคသူ့ရဲ့ဘေးနားကချိန်ဒေတာစုပ်စုလာလေးကိုတွေ့ကြည့်မယ
ဆိုဆိုတာလေးကိုတစ်ချက်နှိပ်လိုက်မယ်။ခုနကသူကအကုန်လုံးကို selection ပေးထားတယ်။ဒီကအဲ့လို selection မပေးကျင်တော့ဘူး။ဒီပေါ်ကနေပြီးတော့အများများအထိပဲ selection ပေးလိုက်မယ်။ပြီးတော့ okay ။ဒါဆိုလို့ရှိရင်ခုနကလှလှပေါ်လာမှာမဟုတ်တော့ဒီလိုနည်းနဲ့ source တွေကိုပြောင်းလဲလို့ရပါတယ်။ source ဆိုတာကိုဘယ်ပေါ်မှာမူတည်ပြီးတော့ဆွဲထုတ်ချင်တာလဲဆိုတော့ပြန်ရင် data file ကိုပြောတာပါဒီ data file ကိုဆွဲမထုတ်ချင်ဘူးဆိုရင်နောက် data file တစ်ခုကိုဟို source ပြောင်းလိုက်ခြင်းတဲ့အခါမှာ change source ကိုယူလို့ရပါတယ် pivot table တွေက analyze တွေက data group ထဲမှာရှိတဲ့ change data source ဆိုတာလေးကိုယူပြီးတော့အသုံးပြုလို့ရပါတယ်ဒါက source ကိုယူပြီးတော့ပြန်အသုံးပြုတာအဲ့တော့ပြန်ပြီးတော့အကုန်လုံးပဲပြန်ထည့်ခြင်းနဲ့ဒီထဲမှာအကုန်လုံးပဲ selection ပြန်မှတ်လိုက်မယ်ဟိုအောက်ပပအဆုံးထိမှတ်လိုက်မယ်ဒီ UI okay ဒါဆိုလို့ရှိရင် source ကအကုန်လုံးပြန်ဝင်လာမယ်ဒီနည်းနဲ့ data source ကို change လို့ရပါတယ် okay နောက်တစ်ခုသွားကြည့်မယ် pivot table ကိုဒီထဲကနေပြီးတော့နောက် sheet တစ်ခုကိုရွှေ့ခြင်းတာ move pivot table ဒါ action ဆိုတဲ့ group ထဲမှာရှိပါတယ် move pivot table ဆိုတာလေးကို click ချက်နှိပ်လိုက်တယ်ပြီးတော့ဘယ်ကိုရွှေ့ခြင်းတာလဲဒီအောက်ကိုရွှေ့ခြင်းတယ်ဆိုလို့ရှိရင်ဒီထဲမှာကျွန်တော်တို့ကဒီအောက်မှာ click ချက်နှိပ်ကိုရွှေ့ခြင်းတဲ့နေရာလေးကို click ချက်နှိပ်ပြီးတော့ okayaccident wash ပြီးတော့ okay ဒီအောက်ကိုရွှေ့သွားလိုက်မယ်ဒီအပေါ်ပြန်ရွှေ့ခြင်းနဲ့ mood pivot table ဒီထဲကဟာကိုအရင်ဖြတ်ချလိုက်ကိုလိုရတဲ့နေရာကို click ချက်နဲ့ okay ဒီလိုကိုလက်ရှိ wash ထဲမှာလည်းနေရာရွှေ့လို့ရတယ်အဲ့လိုမဟုတ်ဘူးနောက်ရှိတစ်ခုကိုသွားခြင်းနဲ့ဆိုလည်းရတယ် mood pivot table new wash okay ဒါဆိုလို့ရှိရင်နောက်ရှိတစ်ခုတည်းရောက်သွားလိမ့်မယ်အဲ့လိုမဟုတ်ဘူးဒီရှိတဲ့ကိုပဲပြန်သွားခြင်းလဲဆိုလဲရတယ် mood pivot တွေပဲဘယ်ထက်ကိုသွားခြင်းလဲဆိုရင် existing ဝါရှိတဲ့ကိုသွားမယ်ဒီဥစ္စာကိုဖြတ်လိုက်မယ်ဒီရှိတဲ့ကဒီနေရာလောက်ကိုပြန်သွားမယ် okay အဲ့ဒါဒီရှိတဲ့ကိုပြန်ရောက်လာလိမ့်မယ်အဲ့တော့ဒီ pivot တွေပဲကို move လုပ်လို့ရပါတယ်ကိုကြိုက်တဲ့ရှိကိုကြိုက်တဲ့နေရာကိုထားလို့ရတယ်ဒါက pivot တွေပဲကို move လုပ်တဲ့ပုံလေးပါဒီ pivot table ကိုပဲ selection ပေးခြင်းလဲဆိုလို့ရှိရင်လည်းဒီမှာ slash ဆိုတာလေးရှိတယ်။အ
And then pivot ဒီပဲဆိုရင် select အကုန်လုံးပေးပါလိမ့်မယ်ဒါက selection ပေးတဲ့အပိုင်းပေါ့အဲ့ဒါကြောင့်မို့သူက group ကို action ဆိုပြီးနာမည်ပေးထားတာ action တစ်ခုလုံးတော့မယ်ဆိုလို့ရှိရင်ရွှေ့မှာလား selection ပေးမှာလားဒီလိုနီးနဲ့အသုံးပြုလို့ရတဲ့နေရာပေါ့အဲ့တော့ selection select မှာ and then pivot ဒီပဲကို select မှတ်ထားတယ်အဲ့လိုမမှတ်ချင် level တွေမှတ်ချင်တယ်ဆိုရင်ဒီ value တွေကိုသူမှတ်မှာမဟုတ်ဘူးဒီ level တွေပဲမှတ်ပေးပါလိမ့်မယ် selection ပြန်မှတ်မယ် value ကိုပဲမှတ်ချင်တယ်ဆိုရင် value ကိုပဲမှတ်ပေးလိမ့်မယ်ဒီဘက် level တွေကိုမှတ်ပေးမှာမဟုတ်ဘူးဒါ select လုပ်တဲ့ပုံလေးပါ select အမျိုးမျိုးလုပ်တာပေါ့နော်ကိုလိုလို selection ပေးလို့ရတယ်အဲ့တော့ level စံ value ဆိုရင်တော့အကုန်လုံးသူပေးပါလိမ့်မယ် and then pivot ဒီဘက်အတိုင်းပဲ selection ပြန်မှတ် and event selection ကိုလက်ရှိကစားချထားတဲ့ selection ပဲပြီးပါရင် selection ပြန်မှတ် and event selection and then entire pivot ဒီဘက် and event selection နော်ဒီနည်းနဲ့ selection အမျိုးမျိုးပေးလို့ရပါတယ်ဒါကဒီ action group ထဲမှာရှိတဲ့ selection ပေးတဲ့ပုံလေးပါပြီးနောက်တစ်ခု clear ဆိုတာလေးရှိသေးတယ် clear ဒီ pivot table တစ်ခုလုံး clear လုပ်ချင်တယ်ဆိုရင် clear လုပ်ချလိုက်လို့ရတယ်အဲဒါဆိုရင်ဘာမှရှိမှာမဟုတ်တော့ဘူးအစအနေပြန်ဆွဲလို့ရတယ်ကျွန်တော် 0% to the amount ct စားရှိစီမံကျွန်တော်ပြန်ဆွဲလို့ရတယ်အဲ့တော့ clear လုပ်ချလိုက်လို့ရှင် pivot table မှာအခုချင်းစီ live ဆွဲထုတ်ဆရာမလို့တော့ဘူးမလို့ချင်တဲ့ဥစ္စာတွေအကုန်လုံး clear လုပ်ချလိုက်လို့ရတယ်ဒါက pivot table မှာ clear လုပ်ချလိုက်တာ okay အဲ့တော့ဒီမှာ date ကိုကျွန်တော်ဆွဲထည့်လိုက်အောင်မယ် okay ဒီလို expand တို့ college တို့လုပ်တဲ့ပုံစံလေးပါเนาะဒီမှာပထမဆုံးကျွန်တော်ပြောအရင်ဗီဒီယိုမှာပြောထားခဲ့တဲ့ဥစ္စာလေး expand fee တို့ပါအဲ့တော့ဒီ fee လေးတွေနဲ့ပတ်သက်ပြီးတော့ show high လုပ်တဲ့ဟာလေးတွေကိုလည်းတစ်ချက်ဆက်သွားကြည့်မယ်အဲ့တော့ဒီနောက်ဆုံးမှာ show ဆိုရယ် group လေးရှိတယ်ဒီ group လေးတဲ့ကိုကျွန်တော်တစ်ချက်သွားကြည့်မယ်အဲ့တော့ဒီ pivot table fee ကိုမတွေ့ကျင်ဘူးဆိုရင် fee list ဆိုတာလေးရှိတယ်အဲ့တော့ဒီ fee list ကိုဖြောက်ထားလိုက်လို့ရတယ်တစ်ချက်ပြန်နေလို့ရှိရင်ပြန်ပေါ်လာလိမ့်မယ်ဒီ fee ကိုမလိုချင်ဘူးဆိုရင်ဖြောက်ထားလို့ရတယ်ဒီ fee ကိုနော်အဲ့တော့ပြီးတော့ဒီမှာ button လေးရှိတယ်ဒီ button ကိုမတွေ့ကျင်ဘူးဆိုရင်လည်းဖြောက်ထားလို့ရတယ်ဒါဆို button လေးဒီမှာပေါ်တော့ဘူးဒါဆိုပေါ်လာလိမ့်မယ် okay ဒီ button လေးတွေဖြန့်ချထားလိုက်တယ်ဒီကဘတန်လေးတွေမပေါ်ကျွန်တော်ဆိုရင်ဒီလိုနီးနဲ့ကြည့်လို့ရတယ်ဒါက show ထဲမှာရှိတယ် do လေးကိုအသုံးပြုတာဘတန်ကို high မှာလားဒါမှမဟုတ် form မှာလားပြန် form မယ်ဆိုရင် click ချက်နှိပ်လိုက်ပြန်ပေါ်လာလိမ့်မယ်ဒီက fee header fee header ဆိုတော့ဒီလိုဒီ row label တို့ column label တို့ကိုပြောတာချက်နှိပ်လိုက်ဆိုရင် fee header တွေပျောက်သွားလိမ့်မယ်ပြန်တက်ထားခြင်းနဲ့ဆိုရင် fee header ကိုနှိပ်လိုက်လို့ရှိရင် row label column label တွေပြန်ပေါ်လာလိမ့်မယ်အဲ့တော့ဒီ fee list ကို show high လုပ်ထားတယ်တခုခုကိုပေါ်မယ်ပြန်ဖြောက်မယ်ဆိုရင်ဒီ show ဆိုရဲ group လေးထဲမှာရှိတယ်ဘယ်အောက်ကလဲ analyze အောက်ကเนาะ pivot table ထဲမှာအဲ့တော့ဒီ show high ဆိုတာလဲဒီ fee list တွေကိုလဲ right click နှိပ်ပြီးတော့သုံးလို့ရတယ် high fee list ဒါဆိုရင်ဒီ fee list မပေါ်တော့ဘူးအဲ့ကိုကြိုက်သလိုအဆင်ပြေသလို button လေးတွေသုံးလို့ရတယ်ဒီမှာသွားနှိပ်လို့ရှိရင်လဲ fee list ပြန်ပေါ်လာလိမ့်မယ်ဘတန်လေးတွေမတွေ့ကျင်လို့ဆိုရင်လည်းဘတန်ဖြုတ်ထားလို့ရတယ်။တစ်ချက်ပြန်နေရင်ဘတန်လေးတွေပြန်ပေါ်လာရင်ပဲ။ Okay ဒီနည်းနဲ့ဒီ AZ pivot table ထဲမှာဒီ data action show ဆိုတဲ့ group လေးသုံးတဲ့နည်းလေးကိုဝင်ရပေးခဲ့ဖြစ်ပါတယ်။ right click နှိပ်ပြီးတော့လည်းကျွန်တော်တို့အသုံးပြုလို့ရနိုင်တဲ့ tools လေးတွေနဲ့အပေါ်က menu bar မှာပါတဲ့ tools လေးတွေကလည်းအတူတူဖြစ်နေပါလိမ့်မယ်။အဲ့တော့ menu bar ကိုသွားနှိပ်ခြင်းနှိပ်မနှိပ်ခြင်းကျွန်တော်တို့အပေါ်မှာမရှာခြင်း right click နှိပ်ပြီးတော့ကိုသုံးလို့တဲ့ tool လေးကိုရွေးချယ်ပြီးတော့သုံးလို့ရပါတယ်။ဒါတော့ Excel မှာဒီ data action show group တွေက tool လေးသုံးပြီးတော့ pivot table မှာအသုံးပြုတဲ့အကြောင်းလေးကိုဝင်လာပေးခဲ့တာဖြစ်ပါတယ်။ဒီ Excel lesson file လို့ကျင်တော့ description ထဲက link မှာ download ယူလို့ရပါတယ်။ like and share လည်းလုပ်ပေးနိုင်ပါတယ်။ကြည့်ရှုပေးတဲ့အတွက် thank you ပါ။ကြည့်ရှုပေးတဲ့အတွက်ကျေးဇူးပါ။ comment မှာလည်းမှတ်ချက်ရေးခဲ့နိုင်ပါတယ်။Like and subscribe လေးလုပ်ပေးခဲ့ပါဦး Thank you ပါ